မင်္ဂလာပါရှင်ကျွန်နေ့နိုင်ငံရေးအစီအစဉ်ကကြိုဆိုပါတယ်ဒီအစီအစဉ်ကို IFA နေပြီးတော့ရုံးကနေရိုက်ကူးတင်ဆက်ပေးနေတာဖြစ်ပါတယ်ဒီအစီအစဉ်မှာလွတ်တော်ရင်းနဲ့လွတ်တော်ပြင်ပကရေးကြီးတဲ့နိုင်ငံရေးကိစ္စတွေအပြင်ပြည်သူလူထုနဲ့တိုက်ရိုက်သက်ဆိုင်နေတဲ့ပညာရေးကျန်းမာရေးစီးပွားရေးစတဲ့အကြောင်းအရာမျိုးစုံကိုအပတ်စဉ်ဆွေးနွေးတင်ဆက်နေတာဖြစ်ပါတယ်ဒီတစ်ပတ်မ
ဒီကောင်းစဉ်အတွက်ကျွန်မဖိတ်ခေါ်ထားသူတွေကတော့ မြို့သားဒီမိုကရေစီအဖွဲ့ချုပ်အမျိုးသားလွှတ်တော်ကိုယ်စားလှယ်တအူးဖြစ်တဲ့တန်ဆူဘောဂပေဒါခေါ်လွှတ်တော်ကိုယ်စားလှယ်ဦးတန်ဆူ ਨੇ ဒီနှစ်ပတ်လုံးလုံးမှာအဲနိုင်ပြည်ပအနေပြီးတော့ချင်းငွေ၈ခုပေါ့အချေးဖို့တယ်ဆရာတို့လွှတ်တော်ကိုယ်စားလှယ်တွေဝိုင်းဝန်းပြီးတော့ဆွေးနွေးကြတာကျွန်မတွေ့ရတယ်အများဆုံးကတော့ဒီအစိုးရရဲ့ဘတ်ဂျက်လုံငွေကိုဖြည့်ဆည်းဖို့အတွက်နိုင်ငံတကာငွေကြေးကြံပုံငွေအဖွဲ့ IMF ကနေပြီးတော့အမေရိကန်ဒေါ်လာတန်းခွနရာနောက်စားနပ်ရိတ်ခါနဲ့စိုက်ပျိုးမွေးမြူရေကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်အမေရိကန်ဒေါ်လာတန်းနှစ်ရာနောက်ဒီကိုရိုနာကပ်ရောဂါကုသရေးနဲ့ပတ်သက်ပြီးတော့ကမ္ဘာပံကနေတန်90ပေါ့ဒါတွေအပအဝင်စုစုပေါင်းပြည်ပချင်းငွေ၈ခုပေါ့မှာဆရာတို့လွှတ်တော်အမတ်တွေကဝိုင်းဝန်းပြီးတော့အကြံပြုဆွေးနွေးရတာပေါ့နော်လွှတ်တော်အတီးပြုတ်လိုက်တယ်ဆိုတ
ချီးတာဟာဒါကအစိုးရအဆက်ဆက်ပုံမှန်လုပ်နေကြလားဒါမှမဟုတ်တခြားအကြောင်းတစ်ခုခုကြောင့်ပေါ့ဒီလိုချင်းငွေတွေအများကြီးချီးတာလားဆရာဘာရှင်းပြနိုင်မလဲဟိုချင်းငွေရဲ့တဘောတရားကတော့ဒါအစိုးရအဆက်ဆက်ကတော့ချီးလာခဲ့ကြတာလေအဲ့တော့အခုကြမ်းမဟိုချင်းငွေရရုတ်တရက်ဘာလို့ချီးရတာလဲဆိုတာလေဟိုအခုဖြစ်နေတဲ့ဒီ COVID-19 ဒီကြောင့်ဖြစ်လာတဲ့တည်ရောက်မှုတွေကိုတနည်းတစ်ပုံကုစားဖို့ပေါ့နော်ဒီအခုချင်းငွေအဲလေချင်းငွေကောင်းစဉ်၈ခုပေါ့အဲ့တော့ဟိုထူးခြားမှုကတော့ဟိုဟိုတပတ်တုံးကိုဟို1ဘီလီယံကျော်ချီးသွားတယ်ဆိုတော့ထူးခြားမှုရှိတာပေါ့အရင်အစိုးရတွေဘာတွေခက်ကတော့ဒီ9နှစ်မှာမှသူက4ဘီလီယံလောက်ပဲချီးခဲ့တာအဲ့ဒီနောက်ကိုပြန်ခွဲမယ်ဆိုရင်တော့မှအဲနှစ်20လောက်မှာ5ဘီလီယံလောက်ပဲချီးခဲ့တာပေါ့နော်အချီးခဲ့တဲ့ဟာတွေကိုပြန်တွက်ကြည့်လို့ရှိရင်အဲ့တော့ဒီတပတ်တုံးမှာ1ဘီလီယံကျော်ချီးနိုင်တယ်ဆိုတော့ဒါကတော့လက်ရှိဆိုရအကြတဲ့ကိုဖြည့်ရှင်းမလားပေါ့เนาะဒါလေးကိုတော့ကျွန်တော်စဉ်းစားလို့ရတယ်ဟုတ်ဟုတ်ကဲ့ကိုစောဦးရဲ့အမြင်လည်းပြောပါအောင်ဟုတ်ကဲ့ခင်ဗျာအခုကတော့ဘာပြောပြောဒါပြည်သူတင်ပြောက်တဲ့အစိုးရဖြစ်တဲ့အတွက်ကြောင့်မလို့ဒါချီးချိန်နဲ့ဟာတွေရှိတယ်ချီးတဲ့ကိစ္စတွေကလည်းမြင်မြန်ဆန်ဆန်ဖြစ်တယ်ဆိုတော့ဒီချိန်ကတော့ပုံကြီးချီးမိသွားတယ်လို့ဟိုပြောလို့ရတာပေါ့เนาะအဲ့တော့ဟိုတခြားနိုင်ငံတွေကလည်းအခုချိန်မှာဟိုနိုင်ငံတကာထောက်ပံ့နေယူနေကြပါတယ်ဟိုချင်းငွေလည်းယူနေကြတယ်အဲ့တော့ကျွန်တော်တို့ကျွန်တော်အမြင်မှာတော့ဒီချင်းငွေများများယူရရဲ့များယူရရဲ့ပြဿနာမရှိဘူးရလာတဲ့ချင်းငွေကိုဘလို့အကျိုးရှိရှိနဲ့သူသူဖြစ်မော်တော့ဒီဥတန်းဆိုပြောတဲ့ဟိုချင်းငွေဆိုတာကချင်းပြီးပြန်ဆက်မှာဟုတ်ချင်းပြီးပြန်ဆက်မယ်ဆိုတော့ပြန်ဆက်လို့ရနိုင်တဲ့လုပ်ငန်းတွေမှာဘလို့အကျိုးရှိရှိသုံးမလဲဆိုတော့အစီအစဉ်ကသာအရေးကြီးတယ်လို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီချင်းငွေ၈ခုမှာ2ခုကတော့ IMF နဲ့ JICA 2ခုကတော့သူက program loan ပေါ့ program ချင်းငွေပေါ့ကျန်တဲ့6ခုကတော့သူက project loan လို့သူပြောပါတယ်အဲ့ဒါ program loan နဲ့ project loan ဘာကွာလဲပေါ့တမန်ပြည်သူတွေသိအောင်ဆရာနည်းနည်းလောက်ရှင်းပြပါလား program loan ကတော့အဓိကကတော့ဒီ budget အစိုးရဒီ budget ပေါ့2019 2020ဘဏ္ဍာရေးရင်းနဲ့အစိုးရအသုံးစိတ်အပေါ်မှာဟိုဖြည့်ပြီးတုံးမဲ့ငွေပေါ့နော် project ကတော့အခုသူတို့ဒီ COVID-19 ကြောင့်မစီးပွားရေးကိစ္စတွေဟိုကျန်တဲ့တီးတန့်ဖြစ်လာမဲ့အစီအစဉ်တွေမှာဟိုသူတုံးမယ်ဆိုတဲ့ကိစ္စပါเนาะအဲ့ဒီနှစ်ခုကိုကျွန်တော်ဆွေးနွေးတဲ့ထဲမှာပါလဲဆိုတော့ရောထွေးနေမဲ့ဟာမျိုးကိုကျွန်တော်တို့စိုးရင်လေဥပမာ program လုံးဆိုရင်ဘာတွေဘယ်ဝန်ကြီးဌာနတွေကဟိုဘယ် project တွေလဲပေါ့เนาะဘယ်လိုဟို productivity ဖြစ်တဲ့ဟာတွေပေါ့ဗျာကျွန်တော်တို့စိုးရင်ခဲ့တာအဲ့တုန်းကလည်းကျွန်တော်ပြောပါတယ် mix use ဟိုဟုတ်ကိုဗစ်ကြောင့်မစီးပွားထိခိုက်မှုလူမှုစီးပွားထိခိုက်မှုရှိတယ်ဒါပေမဲ့အဲသုံးပါကဟိုကွန်ပျူတာတွေဝယ်မယ်လို့
ပါရီဝယ်မယ်လို့ဆိုရင်နည်းနည်းမစ်ရှုတွေရှိလာနိုင်တယ်ဗောနော်ဟိုတလွဲတုံးတဲ့ခေါင်းစဉ်တွေရှိလာနိုင်တယ်အဲ့ဒါမျိုးကိုကျွန်တော်တို့ကဆိုရင်ပရိုဂရမ်လုံးမှာဆိုရင်အစိုးရဘက်ကတေချာဘောက်ကကျွန်တော်လုံငွေပြနေပြီဟိုရောင်းငွေရတော်တော်ကိုနည်းလာနိုင်မယ်နံပါတ်၁ချက်ကကျွန်တော်တို့အခွန်လုံငွေတွေအခွန်တွေကျွန်တော်နည်းလာနိုင်မယ်နံပါတ်၂ချက်ကကျွန်တော်တို့ရှေ့ revenue တွေမှာဆိုရင်တဝတ်တန်းငွေတွေရောင်းနေခဲ့ဆိုင်ရှိတယ်အဓိကအရေးအကြီးဆုံးတွေကြတယ်ဆိုတော့ဒါတွေကြောင့်ပေါ့နော်နောက် တကယ်ကိုထုတ်လုပ်မှုတိုက်ရိုက်ကိုတနည်းတဖုံပေါ်ဗျာဒါရိုက်အင်တာရိုက်ထောက်ပံ့ပေးနေတဲ့ဟာတွေကိုပို့ပြီးတော့သုံးလိုက်တာပို့ကောင်းတယ်အဲပရောဂျက်လုံးကတော့တည်ကြတယ်ဒါကက်ရှ်ထရန်စဖာလုပ်မလားနောက်အက်ဆက်မီတွေချိမလားဒါမှမဟုတ်ရင်လည်းတောင်းတလဲသမားတွေဟိုကျွေးမီဆွေဆိုင်နေနေရမှာဒီချင်းငွေတွေနဲ့ပုဂ္ဂလိကဘဏ်တွေကိုကုရှင်ခံပေးမလားဈေးနှုန်းတွေဥပမာဆိုကြပါစို့ဗျာတော
ဒါလေးရှိတယ်တယောက်ကဝယ်တာတိန်းနေဆယ်ပဲရှိတယ်အဲ့တော့ဈေးနှုန်းရဆိုလေးသိန်းချုံသွားပြီအဲ့လေးသိန်းကိုဒီ project လုံးနေနဲ့ကျွန်တော်တို့ကစိုက်ပြီးတော့ကုရှင်းခံပေးမလားဆိုတော့အားများရှိတာပေါ့အဲ့တော့အဲ့ဒီဟာတွေကကြတော့နည်းနည်းအဟိုစဉ်းစားရတာမြန်တယ်ဒါတွေကမြန်မြန်လဲလုပ်အောင်ပါပေါ့နော်ကျွန်တော်ဆိုရင်အဲ့ ပြီးတော့စုလွတ်တော်မှာကျွန်တော်ဆွေးနွေးခဲ့တယ်ပေါ့နော်ဆွေးနွေးအခုလည်းဒီလိုပဲပြောချင်ပါတယ်ပြောချင်ပါဟုတ်ကဲ့ပါဆိုတော့နောက်တစ်ခုကလေဟိုကိုစောဦးကိုကျွန်မမေးချင်တာကတော့ဒီဂျိုက်ကာနေပြီးတော့ချီးမဲ့ဂျန်ဘီလီယံ30အကြာတော့ဒီကိုရိုနာကပ်ရောဂါကြောင့်လူမှုစီးပွားထိခိုက်နစ်နာမှုတွေကိုကုစားဖို့အတွက်သုံးမယ်လို့အတူအတိအကျပြောထားပါတယ်ဆိုတော့အဲ့ဒီလိုသုံးမယ်ဆိုရင်အဓိကဘယ
ရေးတွေမကောက်ဘောเนาะဒီစီးပွားရေးနလန်ပြန်ထူနိုင်ရေးအတွက်ကိုသူတို့ဦးစားပေးမယ်လို့လည်းသိရပါတယ်ဒါကလည်းဟိုကျွန်တော်တို့နိုင်ငံမှာဟိုကဒီဂျပန်နိုင်ငံရဲ့ဒီနည်းမျိုးနံမှာလည်းတော်ကြီးများပါတယ်ဆိုကြပါဆိုကျွန်တော်တို့ဒီလိုဟာစက်မှုစုံဆိုရင်ဒီဂျပန်ကုမ္ပဏီအများကြီးဒီနည်းမျိုးနံထားတာရှိတယ်ဆိုတော့တို့ရဲ့ဒီရွေးချက်ထဲမှာလည်းဒါကျွန်တော်တို့နိုင်ငံစီးပွားရေးပြန်ပြီးတော့အာပြန်ထူထောင်နိုင်တော့မှတို့ရဲ့ဒီနည်းမျိုးနံမှုတွေကလည်းအကျိုးရှိမယ်ပေါ့နော်ဒီလိုလေးစဉ်းစားတယ်လို့ကျွန်တော်နားလည်ပါတယ်အဲ့တော့ဒါကိုတော့ကျွန်တော်တို့ကတော်တော်လေးကိုဟိုအချိန်ယူပြင်ဆင်ရမယ်စနစ်တကျလည်းပြင်ဆင်ရမယ်လို့ကျွန်တော်ထင်ပါတယ်။ဘာကြောင့်လဲဆိုတော့ကုစားရေးအပိုင်းနဲ့ပြန်လည်နယ်လန်ထူရေးနဲ့ပြန်လည်ထူထောင်ရေးဆိုတဲ့အပိုင်းကနည်းနည်းလေးကွဲပါတယ်။ကုစားရေးကတော့ဒါအခုလောလောဆယ်ဟိုရုပ်တရက်ဖြစ်သွားတဲ့ချိန်မှာဒီအားလုံးဟိုကမောက်ကမဖြစ်သွားတဲ့ကိစ္စတွေကိုရေးပေါ်ပေါ့နော်။သုံးဆွဲဖို့လိုနေတဲ့ကိစ္စတွေကိုကုစားပေးရတာပေါ့။ဒါပြန်လည်ထူထောင်ရေးကိစ္စကြတော့ကျွန်တော်တို့နိုင်ငံရဲ့ဒီထုတ်လုပ်မှုဒီကျွန်တော်နိုင်ငံရဲ့ဘာစီးပွားရေးကိုလုပ်ပြီးတော့ကိုဗစ်အလွန်မှာကျွန်တော်နိုင်ငံကြီးကိုပြန်လည်ထူထောင်ကြမလဲ။ဒါအမတန်ကြေပြန့်တဲ့ဒီစဉ်းစားရမယ့်ကိစ္စတခုဖြစ်လာတယ်။အဲ့လိုစဉ်းစားတဲ့အခါမှာလည်းဟိုဂျပန်နိုင်ငံကအကူအညီပေးမယ်ဆိုတော့လေဂျပန်နိုင်ငံရဲ့ဈေးကွက်နဲ့လည်းကျွန်တော်တို့ဘယ်လိုချိတ်ဆက်မလဲဆိုတဲ့ကိစ္စဒါဂျပန်ဘက်ကလည်းကျွန်တော်တို့ဘက်ကိုဟိုတောင်းဆိုမယ့်သဘောရှိတယ်။အဲ့တော့အဲ့ဒါကြီးလည်းကျွန်တော်တို့ကြိုပြီးလေ့လာရမှာပေါ့နော်။အဲ့တော့ဟိုအများသောအားဖြင့်အဲ့လိုဟိုချင်းငွေတွေကကျွန်တော်တို့ခေါ်တော့ဟိုဟိုဟာပေါ့နောက်ွယ်မှာချီနှောင်မှုလေးတွေရှိတယ်ပေါ့เนาะအဲ့တော့ဂျပန်လာတဲ့ချင်းငွေဆိုရင်ဂျပန်ဈေးကွက်နဲ့ချိတ်ဆက်ရမယ်ဂျပန်ရဲ့ပစ္စည်းတွေဝယ်ရမယ်ဆိုတဲ့ဟာလေးတွေလည်းရှိတယ်ဆိုတော့ကျွန်တော်တို့ရဲ့စဉ်းစားချက်ထဲမှာဂျပန်ဈေးကွက်ကကျွန်တော်တို့ကုန်ပစ္စည်းတွေဘလောက်အတိုင်းအတာထိပြန်ပြီးတော့ဟိုတင်ပို့နိုင်မလဲပေါ့เนาะပြီးရင်တော့နောက်တစ်ချက်ကတော့ဟိုဒီဂျပန်ဈေးကွက်အပြင်တခြားဈေးကွက်တွေရောဘယ်လိုရှိသေးလဲပေါ့နော်ဥပမာအဖြစ်ဂျပန်ကကျွန်တော်တို့ကအတူတကွထိုးဖောက်နိုင်မဲ့ဈေးကွက်မျိုးရှိဥပမာအဖြစ်အနောက်နိုင်ငံကဈေးကွက်တွေကျွန်တော်တို့ဘယ်လိုထိုးဖောက်မလဲပေါ့နော်ဒီလိုမျိုးလေးတွေလည်းကျွန်တော်တို့ပြင်ဆင်ထားဖို့လိုမယ်လို့ထင်ပါတယ်ခင်ဗျအဲ့တော့ဒီလိုပြင်ဆင်မှုမရှိရင်တော့ခုနပြောတဲ့ချင်းငွေတွေဟာဒါချီးတဲ့လူကပဲပြန်ပြီးတော့ဟိုပြန်ယူသွားတဲ့တာဒကတွေလည်းအများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့ဘက်ကတော့အရေးပေါ်အခြေအနေလည်းဖြစ်တယ်ဟို
မေးမရဖြစ်နေတဲ့ကာလကြီးနဲ့ဖြစ်တယ်ဆိုတော့ပြင်ဆင်မှုကတော့ပို့ပြီးတော့နှစ်ဆပို့လို့ခုလုံးမယ်လို့ထင်ပါတယ်ခင်ဗျာတတိထားဖို့လုံမှာပေါ့နော်ဥရောပနိုင်ငံတစ်ခုဖြစ်တဲ့ဩစတြေးလျနေပြီးတော့ယူရိုသုံးဆက်သုံးသန်းချီတယ်ဒီအီလက်ထရောနစ်မှတ်ပုံတင်ကတ်တွေသုံးမယ်လို့ဒီအလုပ်သမားလူဝင်မှုကြီးကြပ်ဝန်ထမ်းတာနေပြီးတော့ရှင်းလင်းသွားတာကျွန်မတွေ့ရပါတယ်အဲ့ဒါက ဒီနှစ်ထောင်နှစ်ဆယ်မှာမကြာခင်လုံးမဲ့ရွေးကောက်ပွဲအတွက်ပြင်ဆင်မှုလားဒါမှမဟုတ်လို့ရှိရင်ဒီကျွန်တော်တို့ရခိုင်မြောက်ပိုင်းမှာပြဿနာတက်နေတဲ့ဒီမွတ်စလင်ဒုက္ခတွေအမှတ်ပုံတင်ရေးမတင်ရေးမှတ်ပုံနေရှိတယ်မရှိဘူးနိုင်ငံသားဖြစ်တယ်မဖြစ်ဘူးဒါတွေကိုစစ်စစ်ချင်လို့များရွေးချက်ရှိသလားပေါ့ဆရာဘယ်လိုများသိရလဲ ဝယ်တာပဲဖြစ်ဖြစ်အခွန်ဆောင်တာပဲဖြစ်ဖြစ်ဟိုဆိုရှယ်ဆက်ကျူလူမှုခွန်လို့ရရထားတာပဲဖြစ်ဖြစ်ပေါ့နော်နိုင်ငံသားကိုသွားတာပဲဖြစ်ဒီလူကအမှုဖြစ်အလို့ထောင်ဘယ်နဲ့ကြတာဆိုတော့ဒီဟာဒီအကုန်လုံးကဒီဒီစနစ်ထဲမှာအကုန်ပါတာဘို့ဗျပါတော့ဒီစနစ်ကတော့ process တွေအကုန်လုံးကတော်တော်လေးစပီဒီမြန်သွားလိုက်မယ်ပြီးတော့ခုနကပြောတဲ့ဟိုအခွန်ကောက်ဖို့ကိစ္စတွေလည်းတော်တော်လေးကိုအဆင်ပြေလာလိုက်မယ်ဥပမာဆိုရတော့တထေးကြီးဦးဝင်းပေါ့ဗျာကတ်ထိုးလိုက်တယ်ဒါပေမဲ့အခွန်ဆောင်တာကဘယ်လောက်လဲဆိုတော့သူရဲ့ database နဲ့တက်ထားလို့ရှိရင်တုံတန်ကကြီးလိုက်တာနဲ့ဒါမှန်ပါလေပြီးတော့အမှုဖြစ်ထားတယ်ဗျာကျွန်တော်တို့ဟိုတရားရုံးတွေမှာဟိုခြေချုပ်မိထားတဲ
ပြောရင်ဒီစနစ်ကြီးอ่ะအရန်လိုတယ်ပေါ့เนาะဒါကြောင့်မို့လဲအဲဒီကတော့မရှိမဖြစ်လိုရပါတယ်ကျွန်တော်နိုင်ငံကလိုလည်းကူပြောရင်တော့ဟိုနှစ်ပေါင်းအနောက်နဲ့နိုင်ရှင်မယ်ဆိုရင်နှစ်ပေါင်း၃လေးတဲ့လောက်နောက်ကြပြီဒီအာရှီယာနိုင်ငံတွေတွားကြည့်ရင်တော့စနစ်ဆန်ကနေနောက်ကြနေပြီဒီစနစ်ကြီးอ่ะလေအဲ့တော့ဒီနိုင်ငံမှာမရှိမဖြစ်လိုရတဲ့လက်ထရောနစ် ID ဆိုရယ်အင်စတီတူရှင်းပွင့်ရနေကြည့်ရင်ဒါရလိုအပ်တယ်ပေါ့နော်ခုနပြောတဲ့ရွေးကောက်ပွဲနဲ့ဟိုတိုက်ရိုက်ဆိုင်မလားနောက်တစ်ခုကဟိုဘက်ကဘင်္ဂလီကိစ္စနဲ့ဆိုင်မလားဆိုတော့ဒါလဲကျွန်တော်ထင်တယ်ဟိုဆိုင်တွေးစားကြရဆိုရင်ဆိုင်ကောင်းဆိုင်နိုင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ကဟိုကျွန်တော်တို့မှာစိန်ခေါ်မယ့်ဟာအခု COVID-19ကြောင့်စိန်ခေါ်မယ့်ပြဿနာဟို100%တည်ကြနေပြီကျွန်တော်အီလက်ထရိုနစ်ဗိုဒင်းစနစ်တွေကျွန်တော်တို့သွားတော့မယ် တော့ digital business တွေကျွန်တော်တို့သွားတော့မယ်ဆိုရင်ဒီအရာကြီးကမရှိလို့မရတော့ခုနပြောတဲ့ဒီ electronic ID ရှိထားလို့ရှိရင်ရွေးကောက်ပွဲမှာကျွန်တော်တို့ electronic voting system တွေကိုဒီအရာကြီးကနေ apply လုပ်ပြီးတော့ပေါ့နော်သုံးသွားလို့ရှိရင်အခုရွေးကောက်ပွဲအသုံးစရိတ်တွေဘာစရိတ်တွေညာစရိတ်တွေအကုန်လုံးကို cost တွေက short ပဲအချိန်တွေ လည်း short မယ်ဆိုတော့ဒီ system ကြီးကိုကောင်းသွားနိုင်တယ်တစ်ဖက်ကဟာတွေကြောက်လေဟိုလိုအပ်သလားမလိုအပ်သလားဆိုတော့ဒါအခု ဒီရခိုင်ပြည်နယ်မှာရှိတဲ့ဒီကိစ္စတွေလုံနေတဲ့လူတွေကတော့ပိုသိမှာပေါ့နော်ဒီအခြေအနေရပြီမယ်ဆိုတော့ဒါတွေဒီစနစ်ကတော့လိုအပ်နေပြီဟိုနောက်တစ်ခုကကြတော့ရွေးကောက်ပွဲအတွက် apply လုပ်မလားဆိုတော့ဒီအီလက်ထရောနစ်အိုင်ဒီကတ်ကိုမှီပြီးတော့ဟိုကျွန်တော်တို့ကကျွန်တော်တီးသလောက်ဆိုရင်သူကမဲပေးတဲ့စနစ်တွေလောက်ပဲသူကနည်းနည်းမြင်အောင်မယ် ကျွန်တော်တို့က UEFA campaign လို့ပါလို့ဆိုတာဆိုရှယ်မီဒီယာတွေနဲ့သွားရမှာဟုတ် digital တွေနဲ့သွားရမယ်online တွေနဲ့သွားရမယ်နောက်ပြီးတော့ဒီ media တွေနဲ့သွားတာလေဒီ media တွေနဲ့ဒီ ID နဲ့တော့နည်းနည်းတိတ်မဆက်ဆက်ဘူးပေါ့ UEFA campaign တက်ဆိုရင်တော့ကျွန်တော်တို့လောက်မှာ Facebook တွေသုံးမယ် social media တွေသုံးမယ်ဒီလိုဟိုတကယ်ဟိုအတန်လွတ်ယုံကြီးတွေပါရင်းနေကျွန်တော်တို့ channel airtime နေကျွန်တော်တို့ယူမယ်အဲ့လိုသွားလို့ရတာပေါ့ဆိုတော့ UEFA campaign နဲ့တော့နည်းနည်းလေးတော့ ไอ้ campaign ဘက်ကကြည့်တယ်ဆိုတော့တိတ်ဆက်ဆက်မှုမရှိဘူးဒါပေမဲ့ electronic voting ဘက်ကတော့ကြည့်မယ်ဆိုတော့ဆက်ဆက်မှုရှိတယ်တဖက်ကရခိုင်ဘက်ကကိစ္စတော့ကျွန်တော်ရဲ့ဟိုစဉ်းစားရတာနည်းနည်းလေးကြက်တယ်တွေ့ဟိုကျွန်တော်ကမဖြစ်နိုင်ဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါကိုစောဦးကဖော်ပြကြရှင်းမလားအဲ့ဒါနဲ့ပတ်သက်ဟုတ်ကဲ့ခင်ဗျာဟိုရခိုင်ဘက်ကကိစ္စတော့ဒါနိုင်ငံသားစီစဉ်မှုပေါ့နော်ဒီနိုင်ငံသားစီစဉ်မှုကတော့ဒါကျွန်တော်တို့အင်းနီး
ရင် ခုန ပြောတဲ့ အငင်း ပွား မှု တွေ ဟာ အတော် ကြီး ရော့ ကျ နိုင် ပါတယ် အဲ့တော့ ဒါ နိုင်ငံ တကာ အတွက် က လည်း ဒါ တိတာ မြင် သာ တဲ့ ထင် ရှား တဲ့ အထောက် ထား တဲ့ အသက် တွေ ကျွန်တော်တို့ ရမှာ ဖြစ် ပါတယ် အဲ့အတွက် ကြောင့် မလို့ အခု မှာ ဆိုရင် တစ်ဖက် ဆောင်းနေ
ဒီဖြစ်နေတယ်ကျွန်တော်နိုင်ငံတကာဖြည့်ရှင်းမှုမှာကျွန်တော်တို့ကတရားခံဟိုပြီးရင်တော့ဘက်ကတရားလိုလိုဖြစ်နေတာပေါ့နော်အဲ့တော့အဲ့လိုကိစ္စတွေမှာကျွန်တော်ဘက်ကပုံပြီးတိကျခိုင်မာတဲ့တည်ထောက်ထားရှိလာဖို့ဆိုရင်တော့ရေးရှည်မှာခုနပြောတဲ့ ဟုတ်ဝင်ကျင်နိုင်ငံတွေမှာလည်းသွားပြီးအလုပ်လုပ်နေကြတာရှိတယ်။ဥပမာထိုင်းနိုင်ငံမှာဆိုရင်ဟိုကျွန်တော်တို့စီကနေထွက်သွားပြီးတော့အနေကြလို့เนาะပြန်မလာကြရတဲ့လူတွေလည်းရှိတယ်။အခုဟိုတချို့လည်းဒီတရားမဝင်တဲ့နှီးတွေနဲ့ပေါ့เนาะသွားကြတာရှိတယ်။အဲ့တော့သူတို့စီမှာဘာမှအထောက်အထားတွေမရှိတဲ့အတွက်ကြောင့်မလို့အခုကိုဗစ်ကာလမှာအဲ့အထောက်အထားမရှိရောက်နေတဲ့ဒီဟိုရွှေ့ပြောင်းလို့သမားတွေကအတော်
ဒါသူတို့တိုင်ဝန်အစီအစဉ်ပေးတဲ့ကားနဲ့သာပြန်လာသူတို့စစရေးတာတာဝန်ယူပါတယ်ဆိုတဲ့ဟာကြီးပြောနေရတယ်ဘာကြောင့်လဲဆိုတော့အခုကာလမှာဒီကိုဗစ်ကာလမှာပေါ့နော်ဒီအထောက်ထားမဲ့တဲ့လူသမားတွေကပိုပြီးဒုက္ခရောက်ကြတယ်ပေါ့နော်အဲ့တော့ဘာပဲပြောအရေးကြီးလို့ဟာမျိုးရှိတာပြီဆိုရင်လူတိုင်းကထောက်ထားရရှိလာမယ်အဲ့တော့ဟိုတို့အတွက်အလောက်ကန်ရှာဖွေရေးကိစ္စတွေမှာဟိုအခုလိုတဖက်နိုင
ရွေးကောက်ပွဲရလဲခုနဥဒန်းဆိုပြောဆိုပဲပေါ့နော်ကျွန်တော်တို့ဒီဟိုပါပေါ့ဒီ electronic voting လို့ဟာမျိုးပေါ့နော်အကြောင်းကြောင်းကြောင်းပေါ့နော်အခုဆိုရင်ဒီဟိုဟာတာဝန်အဝေးမှာထမ်းဆောင်နေကြတဲ့သူတွေအခုကျွန်တော်တို့ဟိုအခုလာမယ့်ရွေးကောက်ပွဲမှာအများပြောနေကြတဲ့ကိစ္စတခုကခုနပြောရွှေပြောင်းလူသမားတွေကဟိုပြန်လာပြီးတော့မှမဲပေးရမယ်ဆိုတော့သူတို့အဆင်မပြေဘူးဟိုပါပေါ့ထိုင်းမှာရှိတဲ့လူကလည်းမဲပေးရမယ်မဲယုံကဘန်ကောက်တိုင်ယုံမှာပဲရှိတယ်ဆိုတော့လေသူတို့ရောက်နေတဲ့နေရာကနေမဲပေးဖို့ဆိုရဲဟာဘလို့မှမဖြစ်နိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ EID ဒါရှိခဲ့မယ်ဆိုရင်သူတို့ကဘယ်နှရောက်ရောက်ပေါ့နော်ဟို DID လေးနဲ့သူတို့ဟိုချက်ချင်းဟိုဟာ register လုပ်လိုက်မယ်ချက်ချင်း online ပေါ်ကနေပေးလိုက်မယ်ဆိုရင်တကယ့် democracy ရဲ့အနှစ်သာရကလေကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေဘယ်နှရောက်ရောက်ပေးနိုင်မယ်ဆိုရဲအကျိုးကျေးဇူးတွေလည်းရလာမှာပေါ့နော်အဲ့တော့အဲ့ဒါကတော့အကျိုးရှိမယ်ဟာပါနောက်ဆုံးကျွန်တော်တခုဖြည့်ပြောချင်တာကအခုနိုင်ငံတော်ရှိုးရကဒီကိုဗစ်ရံမုံငွေရနေအခြေခံမိသားစုတွေကိုငွေသားနဲ့လွှဲပေးမယ်ဆိုပြီးတော့ပြောနေကြတယ်အခုတကယ်တမ်းအဲ့ဒါကိုလက်တွေ့အကောင့်တွေဖော်ဖို့စဉ်းစားကြတဲ့အခါမှာအတော်ကိုအခက်အခဲတွေရှိတာပေါ့နော်ဘလို့လွှဲမှာလဲတင်တဲ့ဆင်းလိုက်ပြီးစဉ်းစားနေတာဆိုရင်ဟာဖြစ် EID လေးသာရှိလိုက်မယ်ဆိုရင်ကျွန်တော်တို့ဘာမှဟိုအခက်အခဲမရှိတော့ပြင်အဲ့ EID လို့ chip မျိုးကငွေလဲလွှဲလို့ရတဲ့အနေအထားကြီးဖြစ်သွားပြီအဲ့တော့နောက်ဆိုရင်ကျွန်တော်တို့ကခုနဟိုနိုင်ငံတကာအဖွဲ့အစည်းတွေလာပြီးတော့ဂျားကနေဝင်ပြီးတော့လှုပ်ပေးနေတဲ့စီမံကိန်းတွေပဲဘာမှမလို့တော့ကျွန်တော်တို့အစိုးရကတန်းပြီးတော့လူတစ်ယောက်ကိုအငွေတစ်သောင်းပေးလိုက်မယ်ငွေတစ်သိန်းပေးလိုက်မယ်ဆိုရင်အဲ့လိုပေးနိုင်တဲ့အစီအစဉ်မျိုးသာလျင်စည်ရင်းမှုလျှော့ချရင်မှာအမတန်ထိရောက်ပါတယ်ဆိုပြီးပြောတယ်ကျွန်တော်တို့ရှိသမျှဟိုဟာတွေပေါ့ဒီနိုင်ငံတကာအဖွဲ့အစည်းတွေNGO တွေလုပ်နေတဲ့အစီအစဉ်တွေတဲ့ဆိုင်ရင်ငွေသားနဲ့ဓာတ်ရိုက်ဆင်းရဲတဲ့သူကိုပေးလိုက်တာကအထီးရောက်ဆုံး။ဘာကြောင့်လဲဆိုတော့စီမံခန့်ခွဲရေးတဲ့ဈေးတွေကဘာမှမလိုတော့ဘူးပေါ့နော်။အဲ့လိုဟာမျိုးတွေဖြစ်လာနိုင်မယ့်နေ့တစ်နေ့အတွက်ကတော့ဒီ EID ကလုံးလုံးပါပါ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။ဆိုတော့ကျွန်မကိုစောဦးကိုပဲတက်ဆက်တယ်မေးချင်တာလေ။ဒီကျွန်မတို့ဒီအခု2020ပေါ့ဇန်နဝါရီလမှာတရုတ်သမ္မတရှီကျင်းဖင်မြန်မာနိုင်ငံကိုလာတဲ့အချိန်တော့ဟာဒီတရုတ်ရဲ့ပိုလန်မှာစီမံကိန်းနဲ့ဆက်ဆက်နေတဲ့နားလည်မှုစာကြောင်လာ33ခုလက်မှတ်ထိုးခဲ့ကြတယ်ပေါ့နော်အဲ့ဒီအချိန်တုန်းကစီးပွားရေးပညာရှင်တချို့ထောက်ပြတာကတရုတ်ရဲ့ဒီချေးငွေတွေကချေးတဲ့အချိန်မှာတော့ကောင်းတယ်နောက်တစ်ချိန်မှာပေါ့နှစ်ကာလကြာရှည်လာလို့ပြန်မဆက်နိုင်တဲ့အခါမှာဒီချေးယူတဲ့နိုင်ငံကကျွေးမီထောင်ချောက်အဖြစ်နဲ့သူဒုက္ခရောက်ရတာမျိုးရှိတယ်ဆိုပြီးတော့သတိပေးခဲ့တာကျွန်မမှတ်မိပါတယ်ဆိုတော့အခုချေးထားတဲ့အခုလောလောဆယ်တပတ်အတွင်းမှာပဲ NLD အစိုးရလက်ထက်မှာချေးလိုက်တဲ့ဒီချေးငွေ1ဘီလီယံကျော်ကရောနောက်အနှစ်20 30မှာပေါ့နိုင်ငံတော့ဝင်တော့ဝင်ဖို့ဖြစ်လာနိုင်မလားပေါ့